ခရီးမာနေထိုင်ငယ်မောပန်းလူပြီးအချိန်ချင်းဒီလောကကြီးတဲ့အိမ်မက်တို့ယုံကြည်စေငါမျောလင်းတဲ့ပန်းတိုင်းတနေ့တော့ရောက်မှာပဲအမောင်တွေသာမင်းပြုံးနေပေမဲ့တနေ့မှလင်းတစ်ခုပေးနိုင်နေအေးမြခြင်းနဲ့အရာရာလွန်ချုံမဲ့ရှင်တရားလောကမြေပြင်ထဲ